2014မတ်လ10ရက်နေ့ကပျောက်ကွယ်သွားတဲ့မလေးရှားလေယာဉ် MH370 လို့ခေါ်တဲ့လေယာဉ်တစ်စီးအဲ့လေယာဉ်ကအခုတည်းရှာဖွေမတွေ့ရှိသေးဘဲနဲ့အခုမှလွန်ခဲ့တဲ့2ရက်3ရက်ကမှကလူတစ်ခုတွေ့တာတဲ့ signal တစ်ခုရတာတဲ့ဒီလေယာဉ်ဖြစ်ကောင်းဖြစ်နိုင်တယ်ဆိုပြီး scientist တွေကပြောတာတဲ့ဘယ်လိုမျိုးရှာဖွေတွေ့ရှိရတာလဲဒီနေ့ဗီဒီယိုမှာကျွန်တော်ပြပြပေးသွား2014မတ်လ10ရက်နေ့ဆိုတော့အခုလက်ရှိ2024ဆိုတော့ကျွန်တော်တို့ဒီလေယာဉ်ပျောက်ကွယ်သွားတာ10နှစ်ကျော်သွားပြီဆိုတော့10နှစ်ကျော်သွားတဲ့အချိန်ကြာမှာတို့ကဒီလေယာဉ်ဘလို့ဖြစ်တာလဲဆိုပြီးတို့စပြီးရှာလာဆိုတော့မဟုတ်ပါဘူးဟိုးရင်တွေကလည်းတို့ရှာနေရပဲဆိုတော့ဒါပေမဲ့တို့လုံးဝမတွေ့ရဘူးအဲ့လေယာဉ်ကွာလာလမ်ပူကနေပြီးတော့ဘေကျင်းကိုသွားတဲ့လေယာဉ်အဲ့လေယာဉ်ထဲမှာမန်ဘာကြီးပဲအဲ့လေယာဉ်ထဲမှာကျွန်တော်တို့ဒါပက်ဆင်ဂျာကြီးပဲ329ယောက်ရှိတယ်အဲ့ဒါနဲ့ပတ်သက်ပြီးကျွန်တော်တို့ထပ်ပြီးတော့cabin crew တွေပြီးတော့တို့ကလင်း pilot တွေအားလုံးပေါင်းမယ်ဆိုရင်ကျွန်တော်တို့ဒါ239ထက်များပြီးတော့240ကျော်လောက်တော့ရှိပဲဗျာဆိုတော့လူပေါင်း240ကျော်ဘယ်ဦးပျောက်သွားလဲမသိပဲပျောက်သွားတာ10နှစ်ကျော်နေပြီဒါပေမဲ့အခုလက်ရှိအထိအဖြေရမရှိလေသေးဘူးဘာဖြစ်လို့သူပျောက်ွယ်သွားတာလဲဘယ်မှာပျောက်ွယ်သွားတာလဲဆိုတော့အဖြေအခုဒီမရှိသေးဘူးဆိုတော့အခု scientist တွေအကုန်လုံးပေါင်းပြီးရှာလာတာဆိုတော့ကျွန်တော်တို့ဒါအင်္ဂလန်က scientist တွေပေါင်းပြီးရှာလာတာ signal တစ်ခုရတာတဲ့အဲ့ signal ကဘာလဲလို့မေးတယ်ဆိုရင်အဲ့ signal အကြောင်းမပြောပြခင်မှာကျွန်တော် hydrophone ဆိုတဲ့ machine တစ်ခုရှာအောင်ကျွန်တော်တေချာလေးရှင်းပြပေးမယ်ဆိုတော့အဲ့ hydrophone ဆိုတာကျွန်တော်ဘယ်လိုအလုပ်လုပ်လဲလို့မေးတယ်ဆိုရင်ဒါရေအောက်ထဲမှာထားတဲ့ microphone လိုမျိုးပဲသူကဘာလို့ဖို့လဲဘိုင်ယူရဲ့ကြွတ်တက်ထားရလဲလို့မေးတဲ့ဆိုရင်ဗျာကျွန်တော်အဲ့ hydrophone ရေအောက်ထဲမှာထားခြင်းအပြင်နံပါတ်1ချက်ကျွန်တော်ဒါရေအောက်ငလျင်နေရှိတယ်အဲ့ရေအောက်ငလျင်နေကြောင့် tsunami ဖြစ်ပေါ်လာနိုင်တဲ့အတော်မှာရေအောက်ငလျင်နေလှုပ်တယ်ဆိုရင်တို့အဲ့ဒါကိုတိုင်းတာဖို့အတွက် hydrophone တွေထားတယ်ပြီးတော့နောက်တစ်ခုကရေအောက်ထဲမှာရှိတဲ့ငါးတွေရဲ့အသံတွေအဲ့ဒါတွေ record လုပ်ဖို့အတွက်ကျွန်တော်ဒီ hydrophone ရဲ့အဓိကအလုပ်လုပ်ပုံကအသံ record လုပ်တာပဲဆိုတော့ဒီအသံ record လုပ်တဲ့ဟာ hydrophone ပဲကျွန်တော်အပေါ်မှာဗျာတင်မောတစ်စီးဖြတ်သွားတယ်ဆိုရင်တင်မောရဲ့အသံရှိမယ်ရေကိုခွင်းပြီးသွားတဲ့အတွက်ဥမာရေလှုပ်သွားတဲ့အသံတွေရှိမယ်ဆိုတော့အဲ့ဒါတွေ record လုပ်ထားတာ hydrophone ဆိုတော့အဲ့ဒါတွေကသူကဘာအတွက်လုပ်တာလဲလို့မေးဆိုရင်ကျွန်တော်တို့အခုလက်ရှိ Indian Ocean လို့ပါတော့မှာ hydrophone တွေအများကြီးထားတာတယ်ဆိုတော့သူတို့ကအဲ့လိုမျိုးတစ်ခုဆိုရင်အကြောင်းအရာတစ်ခုဖြစ်တယ်ဆိုရင်အလွယ်တကူရှာလို့ရအောင်လို့ဆိုပြီးတော့ဒီလို hydrophone တွေထားတယ်ငါးတွေရဲ့အသံတွေတင်မောတွေရဲ့အသံတွေဆိုတော့အဲ့လိုမျိုးဟာတွေသူတို့သွားပြီးလေ့လာကြည့်လိုက်တဲ့အပေါ်မှာ hydrophone တွေဒီရောက်ထဲမှာရှိတဲ့ hydrophone တွေသွားပြီးလေ့လာကြည့်တော့သူတို့အကြောင်းအရာတစ်ခုထူးဆန်းတာတွေ့ရတယ်အဲ့ဒါဘာလဲလို့မေးတယ်ဆိုရင်မလေးရှားလေယာဉ်ကကျွန်တော်ဒါအိန္ဒိယသမုဒ္ဒရာထဲမှာပြက်ကျနေတာဖြစ်နိုင်တယ်ဆိုပြီးတော့သူတို့ခံမှန်းလိုက်တယ်ဘာဖြစ်လို့သူတို့အဲ့လိုမျိုးအတိအကျခံမှန်းနိုင်လာလဲလို့မေးတယ်ဆိုရင်6စက္ကန့်အတွင်းမှာအဲ့ hydrophone ထဲမှာရှိတဲ့6စက္ကန့် signal ကအဲ့လိုမျိုး6စက္ကန့် signal တခုရောက်လာတယ်ဗျအဲ့ signal ကဘာ signal လို့မေးရဆိုရင်အဲ့ပျောက်သွားတဲ့အချိန်ကျွန်တော်တို့ဒါကွာလာလမ်ပူကနေပြီးတော့ဘေကျင်းကိုသွားတဲ့လေအဲ့လေရပျောက်သွားတဲ့အချိန်အဲ့လေရ signal လုံးဝပြတ်သွားတဲ့အချိန်မှာဆိုတော့မြေပြင်နဲ့ signal နဲ့လေရ signal နဲ့လုံးဝပြတ်သွားတဲ့အချိန်မှာတို့အဲ့အချိန်ကိုလုံးဝဆက်ဆက်ပြီးရှာလိုက်တဲ့အပေါ်မှာအိန္ဒိယသမုဒ္ဒရာထဲမှာ hydrophone တခုကနေပြီးတော့အချိန်တခုကိုအချိန်6စက္ကန့်လောက်အတွင်းအတန်တခုကြာလာတယ်အဲ့အတန်ဘာအတန်လဲဒါမလေးရှားလေရဖြစ်နိုင်တယ်ဆိုပြီးပြောတာလေဗျဆိုတော့ကျွန်တော်တို့ဒီအားကိုကြည့်လိုက်မယ်ဆိုရင်လွန်ခဲ့တဲ့10နှစ်ကလူပေါင်း200ကျော်ပျောက်သွားတယ်လေ200ကျော်ပါတဲ့လေဒီစီကပျောက်သွားတာအခုတိတိဘာဖြစ်မှန်းမသိသေးဘူးဆိုတော့ကျွန်တော်တို့အရန်ကိုအံ့ဩဖို့ကောင်းတယ်ကျွန်တော်ကဘာမှနီးပညာကြီးတွေအများကြီးရှိတယ်ဗျာကျွန်တော်တို့ကဘာကြီးမှတိုးတက်မှုတွေအများကြီးရှိတယ်ကျွန်တော်ကဘာအပြင်ထွက်ပြီးတော့ဂျူရူတွေအကြောင်းတော့လေ့လာတယ်ဒါပေမဲ့ကျွန်တော်တို့ကဘာကြီးထဲမှာနေကျွန်တော်တို့ပျောက်ွယ်သွားတဲ့လေဒီစီအကြောင်းကျွန်တော်တို့လုံးဝမရှာဖွေနိုင်ဘူးဆိုတော့ကျွန်တော်တို့လေစီရမှာဟိုဗျာဒီနေ့လေးလန့်လာတယ်ဘာလို့ဆိုတော့ကျွန်တော်လင်းစီတဲ့အခါကျရင်ဗျာကျွန်တော်တို့ရဲ့အသက်ကိုပုံအပ်ပြီးတော့ကျွန်တော်လေပေါ်ပြန်ရတာလေပေါ်ပြန်ရတယ်ဆိုတော့ကျွန်တော်တို့ဒါတင်မောနဲ့သွားတာဆိုရင်ဗျာနည်းနည်းလေးဟိုကျွန်တော်တို့ရှည်ရှိသေးတယ်ဂျီအပေါ်သွားနေရသေးတာဒါပေမဲ့ပြီးတော့ကျွန်တော်ဒီကားနဲ့သွားတယ်ဆိုရင်ကျွန်တော်လမ်းအပေါ်မှာကုန်းပေါ်မှာသွားနေရတယ်ဒါပေမဲ့လေပေါ်မှာပြန်နေရတဲ့ကိစ္စဗျာကျွန်တော်အရန်ကို risk များတယ်နည်းနည်းလေးချုံရင်းချက်ဖြစ်တာနဲ့ပိုက်လို့နည်းနည်းလေးချုံရင်းချက်ဖြစ်တာနဲ့ဟိုမှာအဲ့လေနဲ့ရှည်တဲ့လူတွေအကုန်သိမှာဆိုတော့အဲ့လိုမျိုးချင်းဒါပေမဲ့တင်မောတွေပါရတော့မှဗျာနည်းနည်းလွတ်နိုင်ခြေရှိသေးတယ်ဥပမာဒီလိုတင်မောမှောက်တယ်ဆိုရင်နောက်တင်မောတစ်စီးကလာပြီးကူညီတယ်ဆိုရင်ကျွန်တော်တို့အဲ့ဒါလုံးဝပြန်သွားလို့ရတကယ်လို့လင်းပြတ်ကြတယ်ဆိုရင်ဘယ်ဘေးနားလင်းမှာလာပြီးကူညီလို့မျိုးတကယ်လို့လာကူညီခြင်းနဲ့ဆိုရင်အဲ့ကူညီခြင်းနဲ့လင်းရမှာပြတ်ကြသွားလဲဘာလို့ဆိုလင်းဆိုတော့ကျွန်တော်တို့အရန်ကိုအန်ဒီရဲ့များတဲ့ဟာဗျာဆိုတော့အဲ့လိုခါမျိုးမှာဆိုတော့ဒီလူတွေအကုန်လုံးကလူတွေကသူ့အသက်ကိုယုံပြီးတော့သွားလိုက်တယ်239ယောက်ပါစင်ကြနေတဲ့လူတွေမဟုတ်ဘူးဆိုတော့အဲ့လေတဲ့မှာအခုဘာဖြစ်လို့ဖြစ်မှန်းမသိဘူးဟုတ်ပြီသူတို့တည်နေပြီလားရှင်နေပြီလားဘဲကိုရောက်သွားတာလဲအခုလက်ရှိဘဲမှာလဲဆိုတော့အဲ့ရဲ့အဖြေကိုသူတို့လုံးဝမပေးနိုင်တဲ့အတွက်ဥမာကျွန်တော်စဉ်းစားတယ်လေစီးဖို့ဆိုရင်ကျွန်တော်တော်တော်ကြီးပြန်စဉ်းစားတယ်ဆိုတော့မလေးရှားကနေပြီးတော့ဘေကျင်းသွားတဲ့နိုင်ငံမလေးရှားတောင်မှကျွန်တော်တို့ဒါတခြား JB တို့ဘာလို့တခြားနေရာတွေမဟုတ်ပဲねကွာလာလမ်ပူ KL လို့ဆိုခေါ်တယ်ကွာလာလမ်ပူအတိတ်ကမလေးရှားရဲ့မြို့လယ်ကောင်ကြီးကနေပြီးတော့ဘေကျင်းတရုတ်ရဲ့မြို့လယ်ကောင်ကြီးကိုသွားတဲ့လေရင်တစ်စီးကလွန်ခဲ့တဲ့10နှစ်ကပျောက်ွယ်သွားတာဒါပေမဲ့အခုလက်ရှိ ठी ကို
ဘာမှမသိသေးတဲ့အချိန်ကြီးအခုမှစိတ်နဲ့တခုရလာတယ်အဲ့စိတ်နဲ့60စက္ကန့်အတွင်းမှာဒီလေရအိန္ဒိယတမုတ်တရားတွေမှာပြတ်ကျသွားတာဖြစ်နိုင်တယ်ဆိုပြီးခံမှန်းတာတယ်ဆိုတော့မိတ်ဆွေအနေနဲ့ဘယ်လိုထင်လဲဒီလေရင်ပြတ်ကျသွားတာတကယ်ပဲအဲ့နောက်ွယ်မှာလှုပ်ဝဲချက်တခုရှိနေရလားဒါမှမဟုတ်ဒီလေရင်ပြတ်ကျသွားရတယ်ဒါမှမဟုတ်လေရင်မပြတ်ကျပေမဲ့အထက်ကလူတွေကတနေရာတနေရာကိုရောက်သွားနေရလားဆိုတော့အကြောင်းအရာတွေကအများကြီးရှိတယ်ဗျာဆိုတော့ကျွန်တော်ကိုယ်တိုင်လည်းစဉ်းစားနေစဉ်းစားနေနည်းနည်းလေးတော့ခေါင်းထိချောက်လာဘာဖြစ်လို့လဲဆိုတော့ဗျာဒီလေရင်အကြောင်းကိုကျွန်တော်စဉ်းစားလိုက်တယ်ဆိုရင်ဒီလေရင်နဲ့ပတ်သက်ပြီးကျွန်တော်ပြောစရာတွေကအများကြီးရှိတယ်ဆိုတော့မိတ်ဆွေအနေနဲ့ဒီရောက်ဘယ်လိုထင်လဲဒီလေရင်ကတကယ်ပျောက်သွားတယ်ထင်လားဒါမှမဟုတ်ပြတ်ကြွားရတယ်ဒီတရားလူတွေလုံးဝသေးွားတကယ်လို့ဗျာဒီတရားလူတွေရှင်းနေတယ်ဆိုရင်အကြောင်းအရာတစ်ခုခုနဲ့သူတို့ဆက်သွယ်ပြီးတော့မှကျွန်တော်တို့ကဘာမြေကြီးပြန်ဆက်သွယ်လိုက်မယ်လို့ကျွန်တော်ယူဆတယ်ကျွန်တော်အမြင်ပြောရမယ်ဆိုရင်တော့ဒီလင်းရလုံးဝပြတ်ကြွားရတယ်ဒါပေမဲ့ဘယ်ချင်းဘလို့ဘယ်တရားမှပြတ်ကြွားသွားလဲဆိုတာပဲသူတို့မသိသေးတာဆိုပြီးကျွန်တော်ယူဆတယ်ဆိုတော့မိတ်ဆွေအနေနဲ့ဘလို့ထင်လဲမိတ်ဆွေထင်မင်းကြောက်ကျွန်တော်ကောမမိုက်ခဲ့ပြီပေါ့โอเคကျွန်တော်နည်းနည်းလေး info လို့ဆရာရှိရကျွန်တော်ဒီမှာပဲတစ်ခါတည်း info လို့လိုက်ဆိုတော့ကျွန်တော်ဗီဒီယိုကိုကျွန်တော် daily တင်ဖို့အတွက်ကျွန်တော်လုံးဝအဆင်မပြေတော့ဆိုတော့လုံးဝဟိုဘယ်လိုပြောကျွန်တော်ဘက်မှာလုံးဝအခက်အခဲဖြစ်နေတဲ့အတွက်ကျွန်တော်ရအောင်တော့ကျွန်တော် try ပေးမယ်ကျွန်တော်အတက်နိုင်ဆုံးကျွန်တော်ဗီဒီယိုတင်ပေးမယ်ဒါပေမဲ့ quality ကောင်းကောင်းလေး content ကောင်းကောင်းလေးကျွန်တော် share ပြီးတော့ကျွန်တော်တင်ချာတင်ပေးမယ်ဆိုပြီးကျွန်တော်ဆုံးဖြတ်ထားတယ်မိတ်ဆွေအနေနဲ့ဘယ်လိုယူဆမှုရှိလဲအဲ့ဒါကိုကျွန်တော် comment မှာမိုက်ခဲ့ပေးပါဦး thank you